ဒီနေ့တော့ကျွန်တော်တို့ကဒါ ASUS Zephyrus G15 ROG အကောင်ကိုကျွန်တော် model နှစ်မျိုးစလုံးဆန်းရတဲ့နှစ်ပဲဗျအထူးကြားတယ်။ဟိုတလုံးတော့ကျွန်တော်ဒီ ASUS ဒီ G15 ပဲဒါပေမဲ့ကျွန်တော် item ကဆန်းခဲ့ပေးတာ G15 ကိုကျွန်တော်အရှိပိုင်းမှာထွက်ခဲ့ရကောင်ပေါ့နော် G513 လုံးဝ gaming ပဲသွားရကောင်။အဲဒီနေ့ကျွန်တော်ဆန်းပေးမယ့်ကောင်က G503 အကောင်ကပြောရမယ်ဆိုရင်ဗျာဒီကောင် technically specification ဘိုင်းရပုံမြင့်တယ်နောက်ပြီးတော့ design ဘိုင်းမှာပို့ပြီးတော့ subtle ဖြစ်တယ် subtle ဖြစ်ဆိုရင်သူ့ပုံစံကကြီးလိုက်တာနဲ့ဒါဘယ် laptop နဲ့တူနေလဲဆိုတော့သွားပြီးတော့တတိထားမိကြလိမ့်မယ်ဟုတ်ပါတယ်ဟိုတတော်ကကျွန်တော် review လုပ်ပေးခဲ့တယ် Zephyrus M16 နဲ့ဒီကောင်ကပုံစံတော်တော်လေးသွားဆင်းတယ်ဆိုတော့ဗျာအဖြေကရှင်းတယ် M16 ကို design ဘိုင်းကအခုကြည့်နေရပေါ်တာဝဲဖို့လည်းစဉ်းစားထားတယ်သဘောလည်းကျတယ်ဒါပေမဲ့သူ့တဲ့ပုံမြင့်တဲ့ specification တခုကိုလိုချင်တယ်ဆိုရင်ဒီ G15 G503 ကအကောင်ဆုံး option တခုဖြစ်သွားလိမ့်မယ်အဲ့ဆိုတော့ဒီကောင်ရဲ့ specification ကိုကြည့်မယ်ဆိုရင်ကျွန်တော်က Ryzen 9 7900XS ပေါ့နော်လုံးဝတကယ်အကျန်းစာနောက် GPU က 3070Ti အဲ့ပြီးတော့ RAM ဆိုရင်လည်းကျွန်တော်နောက်ဆုံးထွက်ထားတဲ့ DDR5 4800MHz ပြီးတော့ storage ကိုလည်းတော့ 1TB PCIe SSD battery ဆိုရင်လည်း 90Wh ပေါ့နော်အဲ့ဒါလည်းမဟုတ်သေးဘူးဒီကောင်က display ဘိုင်းကိုကျွန်တော်ကြည့်မယ်ဆိုရင်လည်းသူ့ရဲ့ specification နဲ့ match ဖြစ်တယ်ဗျာ 2K ကို 240Hz နဲ့ဆိုတာကြီးကလုံးဝအားရစရာကြီးအဲ့ကျွန်တော် review လုပ်ဖို့ဒီကောင်ကိုစကင်လိုက်ခရေကျွန်တော်စဉ်းစားမိအောင်နော်ဒီကောင်ရဲ့အကြောင်းကိုကျွန်တော်ထူးထူးခြားခြား design ဘက်မှာအများကြီးပြောစရာရှိမှာမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော် M16 တော့သူ့ရဲ့ design ဘက်ကိုလုံးဝသဘောလဲကြတယ်အဲ့ဒီအတွက်ကျွန်တော် detail စီအကုန်လိုက်ဆင်းပြီးတော့ design ဘက်မှာတခြားလေးပြောခဲ့ပေးရပါတော့ဆိုတော့ဒီကောင်က M16 နဲ့တော်တော်များများနေရာတော်တော်များများအတူတူပဲဒီနောက်ဘက်မှာကျွန်တော် CNC ဟို8000ကျော်သုံးပေးထားပြီးတော့ဒီရောင်ပြန်ထည့်ပေးထားတာလေနောက်ဒီ ROG nameplate ကိုသူ stainless steel သုံးပေးထားတာလေအဲပြောမှဆိုရင်များဒီ laptop lip band ပါလာတယ်ဒီ body chassis တစ်ခုလုံးကကျွန်တော်ကြည့်လိုက်မှဆိုရင် M16 ကိုပဲကျွန်တော်တို့လုံးဝပြန်ပြီးတော့ယူထားရဲ reference ယူထားရဲသုံးထားရဲဆိုတာမှသိတာတယ်အဲ့အတွက်ကြောင့်ဒီကောင်ရဲ့အာတာချက်က gaming ထဲမှာရှာရှာပပအလေးချိန် 1.9 kg နဲ့အထူး 35mm ပဲရှိရဲအထိကိုပုတ်ပုတ်ပပဖြစ်သွားတယ်ဆိုတော့ဒီ 7900XS နဲ့ကျွန်တော်တို့ဒီ RTX 3070 Ti လို့ကောင်းမျိုးကိုကျွန်တော်တို့ဒီ 1.9 kg နဲ့တည်လို့ရမယ်ဆိုတာကြီးကအားရဖို့တော်တော်ကောင်းသွားပြီဒီကောင်ရဲ့ display size က 15.6 လက်မှာပဲဒါပေမဲ့ကျွန်တော်ပြီးခဲ့တဲ့ generation နဲ့ဆင်းလိုက်မယ်ဆိုရင်သူက 5% ပို့ပြီးတော့သေးသွားတယ်ပေါ့နော်အဓိကဒီ bezel ကိုသူအရန်ပါချလိုက်တာအဲ့ bezel ကိုပါချလိုက်တော့ဒီကောင်ရဲ့ body the whole body ပေါ့နော် the whole body လုံးဝပါတယ်ဆိုတော့အာသာချက်ကိုရသွားတယ်နောက်တစ်ခုကဒီကောင် argo lift ကို 180 degree ချိုးချလို့ရသွားတယ်နောက်ပြီးတော့ဒီ argo lift ဖြစ်သွားတဲ့တော့ကျွန်တော်ဒီအောက်ဘက်က air flow အတွက်နေရာပို့ကောင်းသွားတယ်ဗျာနောက်ဒီ leak out ကဒီ exhaust တွေနောက်ပြီးတော့ဒီပြန်မုတ်ထုတ်တဲ့ base bed တွေဒီlaptop လေးအောက်မှာဒီတစ်ခုရှိသေးတယ်ပေါ့နော်ဒီ exhaust တစ်ခုရှိသေးတယ်အဲ့ဒါတွေကြောင့်ပဲဒီကောင်ရဲ့တာမယ်ပိုင်းကပို့ပြီးတော့စိတ်ဝင်စားဖို့ကောင်းသွားတယ်ဘာလို့လဲဆိုတော့ကျွန်တော်ပြီးခဲ့နှစ်က G15 က generation နဲ့ရှင်လိုက်မယ်ဆိုရင်ဗျာ CPU performance မှာဒီကောင်က 15% ပို့ကောင်းသွားတယ်နောက် GPU ဘိုင်းမှာဆိုရင်လည်းကျွန်တော်ဒီကောင်ရဲ့ 3070Ti ကကျွန်တော်တို့ဒီဟို G15 မှာသုံးပေးထားတဲ့3080နဲ့ရှင်မယ်ဆိုရင်ကျွန်တော်တို့ 20W လည်းပို့များသွားတယ်အဲနောက်ပြီးတော့ performance လည်းပို့ကောင်းသွားတယ်နောက်ဒီကောင်က 3070Ti 120W နဲ့ကောင်ဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်ခုနကပြောသလိုမျိုးတာမယ်ပိုင်းလည်းပို့ကောင်းအောင်လုပ်လာတယ်နောက်ပြီး wattage uses တယ် TPU လည်းပုံများလာတဲ့အတွက်ဒီကောင်ကပူမှန်လားဆိုတာတော်တော်စိတ်ဝင်စားသွားတယ်ပေါ့နော်အဲ့ဒါနဲ့ပဲကျွန်တော်ဒီကောင်ကိုစဆန်းကလေးအဲ့ thermal ဘိုင်းကိုအဓိကထားပြီးတော့ဆန်းဖြစ်တယ်ပေါ့နော်ပုံမှန်အားဖြစ်တော့ဗျာကျွန်တော်တို့ဒီကောင်ကို triple tight gain နေဆော့မယ်ဆိုရင်CPU temperature 70 degree Celsius ဝင်ရင်နောက်ပြီး GPU temperature 75 degree Celsius ဝင်ရင်ဆိုတော့မနစ်ကထက်တော့အများကြီးတက်မလာအောင်အဲ့တော့ကျွန်တော်သေချာဒီကောင်က status တွေတိုင်းကြည့်ရဲ IDA 64ကိုကျွန်တော်တိုင်းနေတဲ့အချိန်မှာဒီကောင်ရဲ့တနအိမ်ဝင်ကြအောင်တိုင်းနေပေါ့နော်အဲ့ဒီအချိန်မှာ CPU temperature 85ဆိုတော့နည်းနည်းတော့ heat တော့ရှိတယ်နောက်ပြီး GPU temperature 75ဝင်ကြင်ဆိုတော့မနစ်ကထက်တော့များတော့များလာတယ်ဒါပေမဲ့သိတာတော့အောင်အရင်ပူနေတာမျိုးတော့မဟုတ်ဘူးပေါ့နော်တကယ် actual usage မှာကျွန်တော်ဒီ liquid metal ရဲ့ကျေးဇူးကြောင့် keyboard surface ပေါ် heat ကမတက်လာဘူးမတက်လာဘူးဆိုတာဒီကောင်ကိုကျွန်တော်2နှစ်လောက်ထိ Red Dead Redemption 2ကိုကျွန်တော်ထိုင်ဆော့တာတော့အဆင်ပြေရေပေါ့နော်ဒါပေမဲ့ပြဿနာတစ်ခုရှိရတယ်ဒီကောင်ကိုကျွန်တော်တို့ခုနကလိုမျိုး status တွေတိုင်းမယ်တော့ပြီးတော့ဒီ triple tight တဲ့ game တွေကို2နှစ်ကြာကြာကြာထိုင်ဆော့နေမယ်ဆိုရင်ဒီကောင်ရဲ့ fan ကပူကျဲတယ်ဗျာကျဲဆိုတာဒီ performance ပုံများလာလေပူလေ fan ပူလေလေအဲ့တော့ကျွန်တော် fan noise ကိုတိုင်းကြည့်လိုက်တော့ 60dB 65dB ဝင်နေတော့ဒီတက်တယ်ပေါ့နော်အဲ့တော့အတန်တော့စူတော့စူတယ်ပြောရမယ်ဘာလို့လဲဆိုတော့ဒီကောင်က timer system တစ်ခုလုံးပြောင်းတာမျိုးမဟုတ်ဘဲနဲ့ကျွန်တော်ဒီကောင်ရဲ့ fan blade တွေကို 84 blade ပေါ့နော်84ခုထည့်ပေးလိုက်တယ်နောက်ပြီးတော့အဲ့ fan blade တစ်ခုရဲ့အထူက 0.15 mm ပဲရှိတယ်ဆိုတော့ဒီကောင်ရဲ့အတန်စူရယ်ဆိုတာတက်စူးရယ်ဆိုတဲ့ဘက်ကိုပိုရောက်သွားတာပေါ့နော်benchmark တွေတိုင်းကြည့်တော့ကျွန်တော် given strike ကို single core ဆို1516 multi core ကို9862 ठी ရတယ်။နောက် compute benchmark မှာဆိုရင်ဒါကျွန်တော်တို့13142 ठी ဆိုတော့ဒီ 3070 Ti ရဲ့ဒီ performance ကြီးကကျွန်တော်တို့ဆိုရင်တော့တော်တော်ကြီးကို more than enough ပေါ့နော်လုံလောက်တာထက်တော့ပိုနေပြီအရင်အားရဖို့ကောင်းတယ်နောက်ပြီး CPU ရော GPU ရောက overall given strike အရာဆိုရင်တော့ရမှတ်မစိုးဘူးပေါ့နော်နောက် Cinebench R23 မှာဆိုရင်လည်းဒီကောင် single core ဆို1561 multi core ဆို12952 ठी ဆိုတော့ performance အရာတော့ဒီကောင်ဘာမှစိတ်ပူစရာမရှိဘူး
တကယ်ကျွန်တော်အကျူရ gaming test ဆီဆိုရင်လည်းဒီကောင် RDR2 နဲ့ GTA 5လောက်ကိုကျွန်တော် 70 နာနေပြီး 80 frame per second ဝင်ကျင်တော့ဒီတက်တယ်အဲ့ဒါကိုကျွန်တော် 2K ultra setting မှာစမ်းတာပေါ့နော်အဲ့ဒါကိုမှ Florent လိုမျိုးဆိုရင်ဒီကောင် 250 frame per second ထိတက်တယ်ဆိုတော့ခုနကကျွန်တော်ပြောလိုမျိုးပဲဒီကောင်ရဲ့ 370 Ti performance ကြီးကအရန်ကောင်းတယ်နောက်ပြီးဒီ performance ကိုကျွန်တော်အပြည့်သုံးလို့ရအောင်လုပ်ပေးထားရတဲ့ဒီ ROG message ကတော်တော်ကြီးမိုက်လာပြီလို့ပြောရမှာပေါ့နော်။နောက် Ryzen 9 7900 ASS ကလည်းကျွန်တော် 8916 Threadripper ဆိုပေမဲ့ဒီ maximum clock speed က 4.9 GHz ရန်တာကိုပြောရမှာဆိုရင်ဒါ rendering ချရတဲ့နေရာလေးကျွန်တော်ဒီ Adobe Premiere rendering သုံးတာလေး Sketch rendering သုံးတာလေး 3D graphic design အဲ့လိုမျိုးဟာမျိုးတွေဘာမှစိတ်ပူစရာမရှိဘူး။တော်တော်မြန်တယ်။ဒါကလည်းဒီကောင်နောက်ွယ်မှာသူ support ပေးထားတဲ့ DDR5 4000 MHz RAM လေးနောက်ပြီးတော့ဒီ NVMe PCIe 1TB SSD တွေကလည်း supporting ပေးထားတာနေမှမနေတော့ဘူး။ပြီးတော့ဒီကောင်ရဲ့ display pad မှာကျွန်တော်ပြောစရာနှစ်ချက်ရှိရပြပထမတစ်ချက်ကဒီ display နဲ့တိုက်ရိုက်သက်ဆိုင်တာတော့မဟုတ်ဘူး။ဘာလို့လဲဆိုတော့သူ့ရဲ့ bezel ကိုသူအရန်ပေါက်အောင်လုပ်ထားရပေါ့နော်။အဲ့လိုအရန်ပေါက်အောင်လုပ်ထားတာကမှသူတို့ဒီအပေါ်ဘက်မှာဒီ 720p IR camera ကိုထည့်ပေးလိုက်တယ်။အဲ့ဒီ 720p IR camera ပါလာတဲ့အတွက်ကျွန်တော် Windows Hello support လုပ်ပေးတော့တာတော်တော်ကြီးကိုမိုက်တယ်ပေါ့နော်။ Wallpaper အတွက်အဆင်ပြေသွားတယ်။နောက်တစ်ချက်က brightness ။ brightness က 300 nits ဆိုတာကတနည်းအားဖြင့်ပုံမှန်အားဖြင့်တော့ကျွန်တော်နည်းထင်ရမယ်ပေါ့နော်။ဒါပေမဲ့ကျွန်တော် auto မှာသုံးကြည့်လိုက်တော့လေအဲကျွန်တော်တို့ဒီအလင်းပြန်နေရမျိုးတွေ glossy ဖြစ်ပြီးတော့ဒီ display ကိုရှင်းရှင်းလင်းလင်းမမြင်ရတာမျိုးတွေမရှိဘူးအဲ့ဒါ anti glare ကြောင့်လို့တော့ပြောရမှာလားမသိဘူးပေါ့နော်အလင်းမပြောတော့တဲ့အတွက်လည်းကျွန်တော်ဒီ 300ms အပြည့်ဝသုံးလို့ရနေတာကြောင့်လည်းဖြစ်ကောင်းဖြစ်လိမ့်မယ်နောက် 240Hz ပါလာတာကတော့ဘာမှပြောစရာမလို့ 2K ပုံမှာဒီ 240Hz သုံးရတာဂိမ်းဆော့ပဲဆော့ဆော့ကျွန်တော်တို့ဒီဘာမှမလုပ်ပဲ Facebook scrolling time ဆိုရနေအောင်ပါပဲအရသာရှိရအောင် YouTube ကြည့်အောင်ပါဗျာ 2K resolution ဆိုတာ laptop တစ်လုံးအနေနဲ့ဆိုရင်အရင်အားရဖို့ကောင်းနေပြီနောက်သူရဲ့ display ကကျွန်တော်တို့ဒီ content creation သမားရဲ့အတွက်ဆိုရင်လည်းသဘောကျဖို့ကောင်းတဲ့ display ပြ Pantone validated ဖြစ်တယ်နောက်ပြီးဒီ color accuracy ဘက်မှာလည်း 100% DCI-P3 ကို support လုပ်ပေးထားရဆိုတော့ဒါတော်တော်မစိုးဘူးပေါ့နော် color မှန်တယ်နောက်ပြီး HDR support ထားတာလေနောက် response time က 3 millisecond ဖြစ်နေရတယ် adaptive sense ပါတာလေ display overall ကိုဒီထဲမှာထည့်ထားလိုက်တယ်ဆိုတော့ကပြောရမယ်ဆိုဒီကောင် display ကကျွန်တော်ဒီ experience ရှင်မယ်ဆိုရင်ဒါ brightness နည်းနည်းလေးနေတာကလွန်ရင်ကျန်တာတော်တော်မိုက်တယ်လို့ပြောလို့ရတယ်ကျန်တဲ့အပိုင်းတွေကတော့ကျွန်တော်တို့ personally သဘောကျတဲ့အချက်တွေများတယ်အထူးသဖြင့်ဒီ keyboard တွေကလည်းဒီ M system မှာကျွန်တော်တို့ဒီ white balik တခုတည်းရနေလို့အမရခဲ့တာဒါအခုတော့ကျွန်တော်ဒီ RGB keyboard ကိုပါ subtle ဖြစ်တဲ့ keyboard ဆိုတော့လုံးဝမိုက်သွားပြီနောက်ပြီး design ရလည်းအဆင်ပြေသွားတယ်စာရိုက်ရလည်းအားရတယ်အားရဆိုရင်သူ့ silent ကကျွန်တော်ဒီနေ့ထဲမှာဆန်းခဲ့တဲ့ ROG laptop တွေအကုန်လုံးဒီပါလုံးဝ silent type ကိုသွားထားတာပေါ့နော်ဒါပေမဲ့ဒီကောင်က silent type တွေထဲမှာနည်းနည်းလေးအတန်ထွက်တဲ့ကောင်လို့ပြောလို့ရတယ်အဲ့တော့ကျွန်တော် personal preference အရဆိုရင်ကျွန်တော်အတန်ထွက်တာကြိုက်တဲ့ကောင်ဆိုတော့စာရိုက်ရဒီကောင်ကိုကျွန်တော်ပို့သဘောကျတယ်နောက် key swap က 1.7mm ပဲရှိတယ်ဆိုတော့လည်းကျွန်တော်တို့ကအသားကျနေပြီပြောရမယ်ဆိုဒီနေ့ထဲမှာထွက်လာတဲ့မြန် ROG laptop အကုန်လုံးက key swap က 1.7mm ဆိုတာက1.7mm ဆိုတာကဗျာတော်တော်ကြီးကိုမိုက်သွားပြီပေါ့နော်နောက် keyboard လေးောက်ကလည်းဒါ M session အတိုင်းပဲကျွန်တော်ဒီ number တွေတော့မပါတော့ဘူး number တွေမပါတဲ့အတွက်အားသာချက်တစ်ခုတော့ရှိသွားတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ပြီးမှဆက်ပြောမယ်နောက် hotkey တွေပါလာတယ်ပေါ့နော်အဲ့ hotkey တွေကကျွန်တော် customize ပြန်လုပ်လို့ရတယ်ဆိုတော့ဒီချက်ကလည်းတော်တော်လေးသဘောကျဖို့ကောင်းတယ်ပြီးတော့ touchpad ပေါ့နော် touchpad ကပြီးခဲ့တဲ့ဒီ G15 နဲ့ကျွန်တော်ရှင်းလိုက်မယ်ဆိုရင်ဒါပို့ပြီးတော့ကြီးလာတယ်ပေါ့နော် Windows laptop တွေမှာဒီလိုမျိုး touchpad ကိုကြီးအောင်လုပ်လာတာကျွန်တော်ကြိုဆိုရမယ်ပေါ့နော်အဲဒါအရင်တော့ဆိုကျွန်တော်ဒါ touchpad နဲ့ video editing လုပ်ရင် MacBook မှာကျွန်တော်ပို့ပြီးသဘောကျမျိုးပေါ့နော်အားရတာမျိုးဒါပေမဲ့အခုဒီလိုမျိုး G15 မှာဒီ touchpad ကိုအကြီးထည့်လာပေးတာက Windows laptop တွေကလည်း creator ရဲ့ဘက်ကိုနည်းနည်းလေး focus ပြန်ထားလာတာကိုသိတာပဲပေါ့နော်ဆိုတော့ဒါ touchpad ကကြီးတယ်ဆိုတာကျွန်တော် game အတွက်တော့မဟုတ်ဘူးပေါ့နော် game ဆိုရင်တော့ဒါ mouse တင်ပဲတက်သုံးတာပေါ့နော် creator သမားတွေဆိုရင်တော့ဒါ touchpad ကိုသုံးတဲ့သူလည်းများတယ်ဆိုတော့ဒီ touchpad ကြီးကကြီးတော့အဆင်ပြေအောင်ကျွန်တော်ပြောချင်တာပေါ့နော်ပြီးတော့သူ့မှာ speaker 6လုံးပါလာတယ်နောက် force cancelling woofer 2လုံးဆိုတော့အတန်ထွက်ပိုင်းကဘာမှပြောစရာမလိုဘူးဗျာအဲအောင်မှာကျွန်တော်ဒီခုနကပြောသလိုနံပါတ်မထည့်ပဲနဲ့အဲ့နံပါတ်နေရာမှာသူဒီ speaker ကိုထည့်ပေးလိုက်တဲ့အတွက်ဒါအတန်ထွက်ပိုင်းကကျွန်တော်ဒီဘယ်လိုပြောမလဲ direction လည်းမှန်သွားတယ်အဲနောက်ပြီးတော့ဒီ stereo surround sound နဲ့ DTS ပါညာဘာမှအပြည့်ပြောစရာမလိုအောင်ဒီကောင်ရဲ့အတန်ထွက်က quality ကတော်တော်ကောင်းတယ်အဲWindows ဖူးမွင့်ခြင်းမှာတက်လာရဲဒီကောင်ရဲ့ ROG စောင်းအတန်တော်မှာတော်တော်ကြောက်ဖို့ကောင်းနေပေါ့နော်လွှဲယုံ Bluetooth speaker လောက်ဆိုရင်တော့ဒီကောင်ကောင်းကောင်းရှင်လို့ရတယ်လို့ပြောလို့ရတယ်အဲ့လိုမျိုးနောက်ထပ်အားရဖို့ကောင်းတဲ့တစ်ချက်ကဒီ port တွေတော်တော်လေးစုံနေအဲကာသမားစကားနဲ့ကျွန်တော်ပြောမယ်ဆိုတာဂျူသမားအကုန်ပါပေါ့ဗျာဘာလို့လဲဆိုတော့ဒီ HDMI 2.0 ပေါက်လဲပါလာမယ်နောက်ပြီးဒီ 3.2 ကိုမှ generation A type A နှစ်ပေါက်ပါလာမယ် RJ45 တစ်ပေါက်ပါမယ်နောက်ပြီး type C ကို PD ကိုမှ 100W support ထားတာနှစ်ပေါက် character လဲပါလာရပေါ့နော်ဒါပေမဲ့ character ရော micro SD character ပါလာတယ်ဆိုတော့ဒီ laptop ကအားဖို့ကောင်းတာရရှိပေမဲ့ battery ပိုင်းတော့ကျွန်တော်သိအားမရဘူးဒါလည်း 120W ဒီ 3070 Ti ကြောင့်လည်းပါမယ်ထင်တယ်ပေါ့နော်ကျွန်တော်ပုံမှန် web browsing သုံးတာရဒီ message ကိုမပိတ်ပဲသုံးမယ်ဆိုရင်ဒီကောင်က9နာရီကျော်လောက်ပဲရတယ်နောက် game ဆော့မယ်ဆိုတော့2နာရီဝင်းကျင်ဆိုတာထန်ကုန်ပဲ
ဆိုတော့ဒီ ROG G5O3 RWS ဈေးနှုန်းကဒေါ်လာ2,249ပေါ့နော်အမလီစရရအောင်ဆိုတော့သူကဘလိုလူတွေအတွက်လဲဆိုတော့ကျွန်တော်အမြင်ပြောမယ်ဆိုတာအဓိက content creation လဲလုပ်ခြင်းတယ်တစ်ဖက်က game လဲဆော့ခြင်းတယ်နောက် gaming လဲမဆန်ခြင်းဘူးဆိုတော့ရှာရှာပပလူတွေအထူးသဖြင့်အဲ့လိုလူတွေတဲ့မှာကျွန်တော်လဲပါတယ်ကိုက game လဲဆော့တယ်သူဒါပေမဲ့ကိုယ့်ရဲ့ laptop gaming laptop မှာမသိစေခြင်းတဲ့သူပေါ့ဗျာနောက်ပြီးတော့မတရားဒီ M16 ထက်လည်းပိုကောင်းတဲ့ performance ကိုလိုချင်တဲ့သူတွေအတွက်တော့ကျွန်တော်ညွှန်းလို့ရလိမ့်မယ်။အဲဘာလို့လဲဆိုတော့ M16 ရဲ့ Intel version ဖြစ်နေအောင် Intel version ဒီချိန်မှာမဝဲခြင်းဘူး။ Ryzen ဘက်ကိုပဲတွားခြင်းနဲ့ဆိုတဲ့သူတွေအတွက်လည်းဒီပြေးလို့မလွတ်အောင် Asus ကတစ်ဖက်ကလှည့်ပြီးပိတ်ထားတဲ့ laptop တစ်လုံးလိုပဲပြောရင်ကျွန်တော်ရဲ့ video လေးကိုအဆုံးထိကြည့်ပေးတော့ကျေးဇူးအများကြီးတင်ပါတယ်။ဆိုတော့ကျွန်တော်ရဲ့ video ကိုကျွန်တော် YouTube မှာ search ပြီးကြိုပြီးတင်နေရှိပါတယ်။ဆိုတော့ကြိုပြီး search ပြီးကြည့်နေဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe and notification လေးအောင်ထားပေးဖို့လည်းဒီနေရာနေပြီးတော့ဖိတ်ခေါ်လိုက်ပါရစေ။